မြန်မာစာပေကိုတမယတနုတန်ဖိုးထားချစ်ခင်ကြတဲ့မြန်မာစာပေချစ်အပရိသတ်ပေါင်းတို့ခင်ဗျာကျွန်တော်နဲ့ Skynet Education Channel တို့တင်ဆက်နေကြတဲ့ရတစုံစွာမြန်မာစာဆိုတဲ့ကန်ဒါကလိုက်လေးပြူငါစွာကြိုးဆိုပါတယ်ဗျာခဏကျွန်တော်ပြောချင်တာလေးကနည်းနည်းများတော့ကျွန်တော်စကားများမြန်သွားရင်သိခံမှာနော်ဟိုဒုက္ခနဲ့ဒုဖုန်ဒုလည်းယုံနဲ့ဒုပညာဆိုတဲ့အတိုင်းဝဇေကောင်းတာကတော့ပကံခေမလည်းပကံခေလျောက်ပညာခေလျောက်ပကံပညာအင်းဝမြင်တဲ့ဇေယိုင်းကိုမောင်ပြီးထောင်တောင်တို့မှာတခေတယောက်ပြောင်မြောက်လာတဲ့စာစုတွေရှိကြတယ်။ပကံခေမှာဆိုရင်တော့တကုံဆိုင်စာစုကအမကြီးအနန္တဒုရိယလို့ဆိုခဲ့ကြတယ်အမကြီးနန္ဒဒုရိယဆိုတာဒါပုံပြင်ဖြစ်နေတယ်လို့ဆိုရကစူရင်ပြဆရာတော်ဘာညာပေါ့လေအဲ့ဒါလို့ခံမှန်းပြောဆိုကြတယ်ရှိတယ်လို့ဟိုဘီးရခေကြတော့လေတကုံဆိုင်စာစုကအမကြီးစတုရင်ကဗလာလို့ဆိုတယ်ဒီနည်းတူပေါ့ဗျာအင်းဝါကြတော့ဆရာတော်ရှင်မရတရတချို့ကြတော့လေရှင်မတိလွန်တာဥပါပေါင်းထဲပါတယ်တချို့ကြတော့လေရှင်မတိလွန်တာတပါးရပေါ့လေကဲညောင်ရမ်းခေရဲ့တကုံဆိုင်စာစုကြတော့ဝန်ကြီးပရိသတ်ရာစာပထမကုန်းမောင်ရဲ့တကုံဆိုင်စာစုကြတော့တွင်တင်တိုင်ဝမစီသူထွန်းညူကုန်းမောင်ခေဒုတိယဘိုင်းရဲ့တကုံဆိုင်စာစုကျော်ကြတော့စလေးဥပုံညာတဲ့ကိုလိုနီခေကြတော့ဆရာကြီးသခင်ကိုရောမိုင်းနဲ့လွတ်လပ်ရေးခေကြတော့ဆရာဇော်ကြီးနဲ့ဆရာမသူဝန်းနဲ့ဒီဘက်ခေကြတော့ဆရာတကုံတရားတဲ့နောက်တစ်ခေကြတော့ဒီမိုးတဲ့နော်စသဖြင့်ပြောကြဆိုကြတာရှိတဲ့ပေါ့ဗျာဒါတွေကအတီးဖြစ်တယ်လို့ကျွန်တော်ဆိုလိုတာမဟုတ်ပါဘူးဒါအဲ့လိုခံမှန်းပြီးတော့အနုမနာမြေယန်းစခံမှန်းခဲ့ကြပါတယ်အဲ့ဒီထဲမှာကျွန်တော်ခဏတင်ပြလူတာကတော့ညောင်ရမ်းခေရကိုစားစာစုကျော်မကြီးစတုရင်ကဗလာမဟုတ်ပါဘူးညောင်ရမ်းခေရစာစုကျော်ဝန်ကြီးပရိသတ်ရာစာပါအဲ့ဒီစာစုဝန်ကြီးပရိသတ်ရာစာဟာလေကြားဘူးကြတယ်ပဇင်းတောင်မှန်ကျူးထန်တရားတေးရှင်တရားဒလူထုံးတရားတောပင်တော်လူနတ်မလူလေးစတဲ့ဂီတသင်တော့မယ်ဆိုရင်အဲ့ဒီပဇင်းတောင်မှန်ကျူးမတက်လို့မဖြစ်ဘူးဂီတရဲ့အခြေခံပိုင်မှာအဲ့ဒါပဇင်းတောင်မှန်ကျူးဘသူရေးသလဲဂီတပါရဂူကြီးရေးမှာပေါ့အဲ့ဒါဘသူတော့ဝင်းကြီးပရိသတ်ရာစာဗျာကဲမနိကပြဇာကျွန်တော်တို့ဖတ်ဘူးတယ်မနိပကပြဇာဆရာမကြီးဒေါ်တန်းဆွေးတဲ့ကျွန်တော်မဟာဝိဇ္ဇာသရမ်းမှာသင်ပြီးတော့တဲ့ရမလီတကယ်ဘယ်ဇက်ဘယ်တီလုံးကိုဒီဘယ်တဲ့ချင်းကိုဆိုနောက်ကသစ်ပင်ကဘယ်လိုစိုက်ပေါ့လေအဲ့လိုဇက်ညွန်းတဲ့တကွပြဇာအစိုးဆုံးပြဇာတွေ့ရတယ်တဲ့အဲ့ဒီပြဇာရှိတာတကယ်ဇက်ပင်ပရဂူကြီးပါလားလို့ကျွန်တော်တို့ကဝမ်းမြောက်လို့မဆုံးဘူးမဆုံးအဲ့ဒါဘသူဖြစ်နေလို့ဆိုဝန်ကြီးပရိသတ်ရာစားနော်အဲ့တော့ဂီတမှာလည်းပါရဂူဇတ်တပင်မှာလည်းပါရဂူစာနုကိုလည်းမချစ်နဲ့သူစားကိုလည်းမပြစ်နဲ့တဲ့စာနုဆိုတိုင်းလည်းတွားပြီးတော့ချစ်မနေနဲ့လကားပဲစာမနုစာချမ်းနေတဲ့စာနုတွေရဲ့ချစ်တယ်ဆိုတော့သူစားပြုတ်ကိုမပြစ်ပယ်လိုက်ပါနဲ့တဲ့အဲ့ဒီသူစားပြုတ်ကအဲ့ဒါလောက်လောကရတခွင်မျိုးစမတွင်လောက်အောင်ကြီးကျယ်တော့အဲ့ဒီသူစားပြုတ်ရှိတဲ့ပုဂ္ဂိုလ်ကစပိပရဝကြီးနေမှာပေါ့ဘသူပါလဲဝန်ကြီးပရိသတ်ရာစာပါပဲခင်ဗျာအဲ့ဒါလောက်တောင်းမှကိုအင်းနေစုံနေုံနာမကဘူးအခုဘင်္ဂလီငယ်ရှင်ရဲ့ဘဝမလီကုန်းဒီလေးကြီးသမားတို့ရဲ့ဘဝတောင်ပိုင်းတဲ့သမားတို့ရဲ့ဘဝလေသမားတို့ရဲ့ဘဝထန်းတဲ့သမားတို့ရဲ့ဘဝအသီးသီးကိုတရားချင်းနဲ့ပြည်သူဘဝတယုံမှန်တယုတ်ဖို့ကြပြားရီဗျာညောင်ရမ်းခက်ကပလောက်မြက်ခက်ရှိပြေးလိုက်တယ်ဆိုနှစ်ပေါင်း200ကျော်300ဆိုပြီးတော့ကျွန်တော်တို့အခုခက်ဆိုပါရ1948ရဲ့ဒီဘက်ကြတော့မှတယုတ်ဖို့စားပြီးတယုတ်မှန်စားပြီးဆိုတာတွေအဲ့ဒါဝိညာဉ်ပရိသတ်ရာစကားလွန်ခဲ့တဲ့နှစ်ပေါင်း250လောက်ကလေးက300လောက်ကလေးကအဲ့ဒီဘဝတယုတ်မှန်စားပြီးဖွဲ့ခဲ့တယ်
oh a mien jeba bire a mien jiba bire uno jiba bire eri won jibre da ya za ye tia jini ko sia zo ji le sia udai han de na se jo ga za ga weban jet de ji de eri weban jet de koကျွန်တော်တို့အခုလဲဖတ်လို့အကျဉ်းချင်းဖတ်ထက်ထက်လေးလာလို့ကိုမဆုံးဘူးဗျဆရာဆိုကြီးလေးလာချက်ထဲမှာရှိပြီးသားပါကျွန်တော်ကဒါလေးကိုမနေနိုင်မထနိုင်ကျွန်တော်ကိုယ်တိုင်ကတည့်အထက်မြန်မာနိုင်ငံစကိုင်းတိုင်းမုံဝါခရိုင်စလင်းကြီးမြို့နယ်ကထမ်းဘူးဆိုတဲ့ထမ်းသမားရွာရဲ့မှာကျွန်တော်ကဇာတိကြီးပြင်းခဲ့ရတယ်အဲ့ဒီမှာပဲကြီးပြင်းခဲ့ရတယ်အဲ့ဒါကျွန်တော်ရွာလို့လွန်းတယ်ဗျာအဲ့ဒါထမ်းသမားရွာပါအဲ့ဒီတော့ကျွန်တော်ထမ်းသမားတွေဘဝကိုပူပြီးတော့စိတ်ဝင်စားတာပေါ့နော်ကဲဒါတခုနောက်တစ်ခုဗျာအဲ့ဒီထမ်းသမားတွေဘဝကိုရည်တော့ဝန်ကြီးကနေပြီးတော့ငမွဲကြိုးမွဲစေရသာအခြေမုန်းခံနေရတဲ့အခြေခံဘဝသူတွေကိုဝန်ကြီးဆိုတဲ့မျက်စိနဲ့ကြည့်တာဟုတ်ဘူးဗျစာစုအမြင်တန်လုံးကဉာဏ်ခံကြီးလို့နဲ့စာစုတူအနေနဲ့ကြည့်တာຫນွေဦးကာလမြူထားတော့ခါရင်အောင်ရင်ဆွဲဆောင်မြဲဦးလေကဒဏိထက်စွာခမချက်ရတမွန်တန်းခိုင်ရှုမြိုင်မြိုင်ကလိုင်းသာလွယ်လို့တက်တည်နေလေလို့ပရမပိုင်မှာရေးလိုက်ပါတယ်စာပေချစ်မြတ်နိုးသူမြန်ခင်ဗျာဝန်ကြီးကထန်တိုးတွေဦးလေးရောက်အသီးဝန်ကြီးပြအသီးဆိုတာမင်းမှုတာမဟုတ်တဲ့သူတွေကိုအုပ်ချုပ်ရတာအဲ့တော့တန်းတဲ့သမားတို့လေသမားတို့တောင်းမနဲ့သမားတို့ကုန်တင်လေးကြီးသမားတို့ဘင်္ဂေါလီငယ်ရှင်တို့စတဲ့ဒီလူတွေအကုန်လုံးကဘာတွေတုံးဆိုတော့တကယ်ဆင်းရဲသားတွေကိုမင်းမှုတာနေမဟုတ်ဘူးအဲ့တော့သူတို့ဘဝတွေကိုဖွဲ့တယ်ဆောင်မြဲဦးတွေတဲ့ဂလိုင်းနဲ့လွယ်တဲ့ထမင်းမော်တက်တယ်ထန်းတဲ့သမားဆောင်မြဲဦးတွေကခမ်းမလေထန်းလီတာကိုချက်ပြီးတော့ညက်ပြီးတော့ကျွန်တော်တော့ဒနီတာလို့ပဲပြောချင်တယ်သို့သောပညာရှိများကတော့ထန်းလီတာလို့အတန်ထွက်နေကြပါတယ်သို့သောဘာလို့နှီးဆိုတာအခုခံပဲအဲ့တော့အခုခံနေထားတဲ့ဓာတ်ကိုဒနီတာခေါ်တာပဲဟိုလက်အောက်ကခံနေပူပါဆိုလို့လက်ခုခေါ်တာလက်နီးခေါ်တာအဲ့ဒီနီးသူမြင်းစီတယ်နာမဆိုလို့အောက်ကခံတာကုန်းနီးခေါ်တာပဲကုန်းဆိုကြောပေါ်ခံတယ်လို့ကုန်းနီးအဲ့တော့နီးဆိုတာအခုခံအဲ့တော့အခုခံနေထားတဲ့ဒါဘလို့တော့ပြတ်တာသိပြတ်တာထန်းတဲ့သမားကောင်းကင်တမန်မြင်မှန်းလာတဲ့အဲ့ဒီပေါ်တက်သွားပြီတဲ့ပြီးတော့ဒုတိယတစ်ပိုက်ဖွဲ့တယ်ဗျထမ်းမြင်ထမ်းလက်ထမ်းရွက်ကဲဝေစီအောင်ခုတ်တဲ့နုမြက်ကဲထမ်းဦးရေမယန်းငယ်စီထမ်းရည်သိစီတမ်းမြေဟစ်ကျော်ခွေးဝက်ကဲခေါ်ထမ်းလျှောသာယုံပိုက်စီးငယ်နေလေတဲ့ထန်းတဲ့သမားဓမ္မမောပြန်လာပြီးထမ်းဦးထီချိုးဦးတွေပါလာတဲ့ဇနီးဖြစ်သူကသိနေမောင်တထမ်းမဲ့တရွက်တကယ်ဘဝကြမ်းကြမ်းဆိုပေမဲ့အပြုံးနဲ့ဖြတ်သန်းနေကြတဲ့ဘဝတွေလှလိုက်တာနော်ပြီးတော့မှသားမြေတွေခေတကြိုခေါ်သားမြေခွေးဝက်ခေါ်ဘာလုပ်တာတော့ယုံလိုက်ကြတော့မှာဟုတ်ယုံလိုက်တော့မှဆိုတော့အဲ့ဒါပြင်ဆင်ကြတာယုံပိုက်စည်းတွေပါနေနဲ့ယုံထောင်မှာဟုတ်အဲ့ဒီလိုနဲ့တန်တမပြန်လာပြီးထမင်းမောကယုံလိုက်ဖို့ပြင်ဆင်နေပြီးတယောက်တည်းဟုတ်ဘူးဇနီးလည်းပါတယ်သမီးလည်းပါတယ်ဟိုသားလည်းပါတယ်မယားလည်းပါတယ်ခေတကဲကိုမိသားစုအမခွေးလည်းပါတယ်ပြဇာလိုက်ခေါ်တဲ့ရဟီလူလဲကြော်ညာခွေးဟေလူဟေခပ်ပြစ်ကဲ6တော့ခါပရက်ကေယုံခါတော့မှရှိကြငုံကြက်ကဲဖွမွေဝံဘလွေမနေထွက်လာကြသည်နဲ့လေဟာလူတွေကလည်းအော်တယ်လူကအော်ဟစ်တယ်လူကဟိခဲနဲ့ပေါက်ဒုံနဲ့ပြည့်တော်တယ်ခြုံနေတဲ့ဟိုကောင်းနေကြောက်လုံးလို့ပုံနေတာအဲ့လိုအော်လိုက်ချက်လိုက်ဟိုဒုတ်တွေနဲ့ပြည့်ဓာတ်ဟိုဝါတွေနဲ့ခဲတွေနဲ့ပြည့်ပါညာဆိုတော့ခွေးရလဲဟောင်းမလေးအဲ့တော့ကြောက်လန့်ထွက်ပြေးလာတဲ့သားကောင်တွေကိုပရိယေတနာဝန်စာရေးအတွက်ဖမ်းညာတတ်ကြပါဗျာအဲ့ဒါတွေအိတ်ထဲထွက်လွယ်လာတာပေါ့တန်တဲ့သမားကအဲ့ဒါလို့သူတို့ရဲ့ဘဝကြီးစမ်းမအောင်ထန်တက်တယ်ဆိုတာလေအသက်မွမ်းကြောင်းမယ်အခုသားကောင်တွေနဲ့ယုံလိုက်ကြတယ်မုတ်ဆိုးလိုက်ကြတယ်တိုးလိုက်ကြတယ်ဆိုတာလေအသက်မွမ်းကြောင်းမယ်ဘောသမုဒ္ဒရာဝမ်းတက်ထွားမှုတိုးတပေါ်ဗျာတကယ်လို့သာသမုဒ္ဒရာဝမ်းတောင်ဆိုရင်ဘယ်တောင်မှပြေးရမယ်မသိတော့ပါဘူးနော်အဲ့ဒါလို့နဲ့ဩကြရကြထွက်လာတာ
Wanta aya mayaga de to he you so come down young low you le he you get no net the dwegason subo get game on lonesome erari go long coolare a teller they ready wanda re do I be they yar oh jisama no came on there liam shit do Tagauni would that my absent do at the age you are de cool biro in Yalajabi. Tony Yoga the Kana only Tan Sazo 10 year Puma King. He was Suli and Genkabi Ogene Jo Ogene Logine Jo Tan show that young by singing really Ogene Jojine Law. Mumio and you digging nearly. 没水面看呀，一面要来着吧比，要来了呢沙拉比我，哎罗面吃家表家，看多个看多白，哎那吃家的表家的哦，多，交钱呢，这我们修呀，哎哟，交钱呢，我把那边的人说，我给没修路，我跟说路外的可以呀，交钱呀这个交钱呀，这我们是。Oge na sire do ma jo nai me lo ve lo la ya si ne jo ama si ma shi u e ro yi ne be jo la ya oge ne lo yi ne jo tan sho da oge ne lo yi ne jo mo myo nge yu di ne sa da shu shu de she ne bo li o nga ru bo wa de u le ma ma shi o nga ru bo wa See down, bear down, does that the lima macana in low? Turusia knew them, we say them, the Bienchada, and check them, talk out them. The Andaka, Mamajaya, we are. Yadamian, dinner, see the man, Javiere. Yadamian, Sida Liu, would they see the line? La on Sene, wa on Sarajare, Chisamau. Duruye Boa, Dinding Young Yemu. Badua Jua Chana only. Didn't young ye do the a Chana's own Jua was no? She did. Tended the Maruya Pawari. Edala Tiang, Yesi Mamma Amma Chipe, Chandan Lazo, Pawa Langu, Piat Dananya Babire, Tobabire. Ivia, Erale Bio, ho, Nidonani Kubidoga. The minute the mialumuna, do the bear don't appear, Saro Mili Saro, Sabi Tala, Unquekenelli. Downland Sura, General Downland as I era. Downland Sura, Sawemo, Auka Bitera, era ni downland, Nine, wow, the Yokaina Rabobia. Eri downland at Doya Alonso, lay out Surabium in a January. Tagu Kujaro Dario, the Mirium, Yirio, who standard the Mazanimo, go Subio, T. Downland Massager as well, Sanajili. Do not look the Lucy, Talubayau, or do the long Yame took her. Go the chance of me, Sajara, Bo, Era, Parido, Kone at Dola Luyalare, at the account belong near that now the at these you are the Asia Macularale, a do the work. Salajara Pelubioranzo. A loke ea the soga luirodi. Solura, Mimi session in it that the Aya baya belong you go, sana. The Nibio, you know, Turuba, Ajazia, you know, Tego Mimi session, Sananya, Dali, Piro, Pili and Yemasha, Quida Jurodi. The Joa Dizagale Bara. When you breathe there, another Maria, Queen, do Bellu, Nay Nero, I mean, ding, Piozara, Be home Lebia, da, Quia Durune, young like Pelly, Quill Duru, Quillum Almu, the late Sanlugum Almu, Durune, a gown, Dagon, Shabo Shabe, Quille Mosove, Dule Mosove, Moso Chenyembo, a Duru Masara Gangao, Biro Downline, Quillete, Alide, Quia Daga. Lucera le dam piau nedre tavaro ya
ဒီလိုဘဝတွေကိုလှလှပပဖွဲ့လိုက်တာသေရုပ်ပေါ်လွင်လိုက်တာဖွဲ့ပုံဖွဲ့နီးရတော့သေရုပ်ဖို့ရင်းနီးပေါ့သေရုပ်ဖို့ဖွဲ့ဆိုနီးပါဆက်ဆိုနီးရတော့တရားချင်းမှာတရာချင်းလို့တချို့ရှာလိုက်တဲ့နဲ့မှားပါတယ်ရပ်ပြရရပ်ပလက်နဲ့အတူတူပါဒါကြောင့်တရားချင်းနော်တရားချင်းပန်တရားကြောင့်ထန်တရားတေရှင်တရားတည်းတရောတိတ်နှန်းစင်လို့ရည်ပြပြစိတ်မမနောနီးတရားအဲ့လိုမှမှန်တာပါကောင်းပါဗျာဒီတော့တခါဒီကြပြလေးကဘသူတွေကိုလုံးဆိုဝန်ကြီးပြည်သားရာဇာထန်တဲ့သမารီရဲ့လူပြေမှာအနေရကြတဲ့ဘဝမှာမညီရန်မညူရန်အမจิตတန်တောက်မခောက်တန်တက်ပြင်းမဆိုင်တန်တက်ပြင်းမချရန်မျက်ရည်မကြစရန်ပေါ့နော်ဝန်သားဆရာပါဘဝတတ္တိတွေကိုစနာတောတရှင်ပေါင်းခမညာအဲ့ဒီထန်တဲ့သမารီစီကဘဝတတ္တိတွေဟာကျွန်တော်တို့စီတောင်ကူးလာတယ်ထင်ပါရဲ့ကျွန်တော်တို့လည်းဒါလေးကိုသိလိုက်ရတော့ကျွန်တော်တို့မှလည်းဘဝတတ္တိတွေရလာတယ်ဘလောက်ရတာရှိလိုက်ပါသလဲကျွန်တော်တို့ဗျာအကျဉ်းချင်းရှိကိုမျိုးမျိုးဥတင်လို့ကိုမဝနိုင်တော့ပါဘူးအဲ့ဒီဝန်ကြီးပြည်သားရစာဆိုကြပါစို့ဗျာ1133ခုနှစ်မှာအင်းဝါကိုဟန်တာပရိယနိုင်တော့ဟိုဘိညမင်းနာမူမတေနာပတိစေတိဘယံမိဘရခေါင်းကြီးမိဘရတာရောသမီးရော1000လောက်တခါတည်းခေါ်လာပြီးတော့ရေဖြောက်တတ်တာပဲရေပန်းနဲ့တတ်ပလိုက်တာအဲ့ဒီတက်ခါရတဲ့အထက်အကုန်လုံးပါတော့လေဝန်ကြီးပရိသတ်ရာစာလဲပါတယ်တတ်ဘူးဗျာသူကြတော့မတတ်ဘူးသူကြတော့ဝန်ကြီးတဲ့ဟာငါလူတွေအကုန်သေးဘူးအဲ့တော့မင်းတို့ငါလည်းတတ်ပါအတူသေးအတူရှင်တူမိတ်ဆွေတွေဆိုတာသေလဲအတူရှင်လဲအတူသေတူရှင်ပဲဆောင်းမခင်ချင်းချင်းတွေအခင်းကြီးငယ်ရှိကဝယ်လဲမလို့လို့မဖဲမသွေးညာကိုရုံညလေးပေါ့ကွာကျမကျန်တဲ့ပြည်ရဲ့ဖြစ်စမှာသူတို့တပ်ပြီးငါလည်းတပ်ပါတော့ဝန်ကြီးကိုမတတ်ရဘူးပညာရှိကြီးကိုမတတ်ရဘူးသူတော်ကောင်းကြီးကိုမတတ်ရဘူးဒါကြောင့်ဝန်ကြီးပြောပါတဲ့ဘာလို့ချင်တော့ဟာမင်းမတတ်ဘူးဆိုကိုလည်းမတတ်ရဘူးကွာဒီတော့ငါဖယားမှာအလုပ်ကျွေးပြုပြရစီဖယားကြုံဖြစ်နေနေပြရစီတပြည့်စီလဲပါမယ်ဆွန်းတော့တင်မမယ်အဲ့တော့ငါ့ကိုအဲ့ဒါလိုပေးပါလားဆိုတော့မှတကြင်မြို့ရဲ့တောင်ဘက်ကရှင်မင်းကြိုက်ခောက်ဇေရီတော်မှာအလုပ်ကျွေးပြုဖယားမှာလူရန်ခဲ့ဝန်ကြီးပြည်သားရဆာမအဲ့ဒီမှာ3နှစ်3မိုးတိုင်းတိုင်းအသက်ရွယ်ကြီးလာပါဗျာ80ကျော်90နီးပါးမှာကွယ်လွန်သွားရှာတယ်ဝန်ကြီးပြည်သားရဆာဝန်ကြီးခင်ဗျာကျွန်တော်အခုလဲဥတင်လေးရဲ့ရှိခိုးလေးရဲ့ဝန်ကြီးရဲ့ညံခံမျိုးကျွန်တော်တို့ကိုလည်းကူးဆက်ပေးရစေဘဝတတ္တိတွေလည်းကျွန်တော်တို့ရတဲ့အတွက်အခုတိုင်ယေရှုတင်လို့မဆုံးမကြောင်းဝန်ကြီးကိုကျွန်တော်အစီရင်ခံခြင်းလိုက်တာနဘုံနန်းနန်းကကြားပါတော့ခင်ဗျာမိတ်ဆွေများခင်ဗျာခဏလေကျွန်တော်ကတော့ရတ္တဆုံးဟာတယ်ထန်တဲ့သမားတို့ရဲ့ဘဝတတ္တိဘဝဆိုတာအဲ့လိုတတ္တိရှိရတယ်လို့မှန်ကန်တဲ့အသည့်နဲ့စိတ်နှလုံးဝငြိမ်းချမ်းစေတယ်အဲ့ဒီလိုဆိုရင်ဘာရတ္တမြောက်တယ်လဲတန်တရတ္တခေါ်ပါတယ်တန်တရတ္တစိတ်ငြိမ်းချ၍ဘဝကိုခင်အတွေးမြင်တတ်တဲ့ကြပြမျိုးဖြစ်လို့ဒီဟာဘဝတတ္တိကိုပေးလို့ရဲရင်စွာဖြတ်တန်းစေတဲ့အတွက်ဝီရရတ္တလည်းရပါတယ်ရတ္တစုံလိုက်တာဗျကဲကျေးဇူးတင်လာပါကြောင်းနဲ့မိတ်ဆွေပေါင်းတို့လည်းမြန်မာစပယ်ချစ်မြတ်နိုးသူများလောကီကောင်းကျိုးလောကုတ္တရာကောင်းကျိုးကိုချမ်းချမ်းမချမ်းချမ်းသာသာနဲ့ဆောင်ရွက်နိုင်ကြပါစေလို့မေတ္တာပို့တာကြောင်းပါခင်ဗျာကျေးဇူးတင်လာပါတယ်